အဲ့ဒီအချိန်မှာပဲဥစ္စာဆောင်အဖွားဟုတ်ကသူ့ရှိမှပေါ်လာခဲ့တာပါမင်းမလို့ဒီကိုပြန်ရောက်လာတာလေတောင်းလေနောက်ကအတန်ကြောင့်လန့်သွားခဲ့တယ်အော်အဖွားပါလားကျုပ်ကရွှေရီထက်လာယူတာပါမင်းကစကားမတည်ဘူးငါပြောထားတဲ့အတိုင်းလူတွေကိုမကူညီခဲ့ဘူးမင်းဖို့ပဲမေးကြည့်ခဲ့တာအဲ့ဒါကြောင့်မင်းကိုတက်ပြစ်မယ်ဗျာတက်တော့မတက်ပါနဲ့ဗျာကျုပ်နောက်တော့ကူညီပါမယ်ရှေ့တွေနောက်တွေမရတော့ခုချက်ချင်းမင်းသိရမှာထန်းနမင်းဆိုတဲ့ရွာလေးတွေ့ရမှာတောင်အောင်ဆိုတဲ့လူတစ်ယောက်ရှိရင်သူကငစိမ်းရောက်တဲ့လောက်ကိုလောက်ကင်ပြီးကြီးပွားချမ်းသာမှုကိုအမြဲဆန္ဒရှိနေတဲ့သူပါတရက်မှာတော့တောင်အောင်ကဈေးထဲမှာသူ့ရဲ့ငစိမ်းတွေကိုရောင်းချနေခဲ့တယ်ငါးတွေရမယ်နော်လက်ဆက်တဲ့ငါးတွေရမယ်အလေးမှန်ဈေးမှန်လို့နှစ်ခါပြန်စဉ်းစားမနေပဲနဲ့လာဝယ်ထားကြနော်လာဝယ်ထားကြအဲ့ဒီချိန်မှာပဲသူ့နာကိုအတော်ကြီးတယောက်ရောက်လာခဲ့တယ်ဟဲ့တောင်းကြီးအထုံးလေငကျင်းတပိတ်တာလောက်ပေးပါအောင်ရမယ်ဗျာငါးတွေအများကြီးဝယ်ပြီးတော့ဘာလို့မလို့လဲဗျကျုပ်တို့အိမ်မို့အပြင်မရှိရဲ့အင်းနီနာချင်းတွေကိုပါပေးဖို့ပေါ့ကောင်းတယ်ဗျာကောင်းတယ်အဲ့ဒါနဲ့ဦးလေးကြီးတယောက်ကငါတွေ့ကျုပ်ကိုလည်းငစရိုင်း90တာလောက်ပေးကွာရမယ်ဗျာရမယ်အဲ့လိုနဲ့တောင်ရင်ငစိမ်းရောက်တဲ့အလုပ်ကတနေ့တခြားပိုရောင်းရလာပြီးတော့သူ့လက်ထဲမှာငွေရီစုမိလာခဲ့တယ်အဲ့လိုနဲ့တမနက်မှာတော့တောင်ကသူ့ခန်းထဲမှာရှိနေတဲ့ငွေတို့ကိုကြည့်ရင်လည်းအတွင်းနဲ့ကျင်းနေခဲ့တာငါဒီငွေတို့တွေကိုထပ်ပွားလာဘယ်လိုလုပ်ရပါမလဲဒီငစိမ်းတဲ့အလုပ်ကိုပဲဆက်ပြီးလောက်ကင်သွားရင်လေငါတေကာနီးလောက်မှပဲချမ်းသာတော့မှာကြံစမ်းတောင်းလေတယောက်တည်းအတွင်းနဲ့ကျပြီးနောက်တော့သူ့ကြံညံနေပေါ်လာခဲ့တော့တယ်ဟုတ်ပြီငါကြံရပြီချမ်းသာအောင်လုပ်တဲ့နေသိရဖို့ဆိုချမ်းသာတဲ့သူတွေကိုသွားမင်းရတာပဲလေအဲ့ဒါနဲ့တောင်းလေချမ်းသာတဲ့နေကိုသိရဖို့အတွက်ရွာလေးကအချမ်းသာဆုံးတရေကြီးအိမ်ကိုထွက်လာခဲ့လိုက်တယ်ရွာနဲ့တနေရာနာရောက်မှာတော့သူရှိရနေလမ်းလျှောက်နေတဲ့တရေကြီးကိုမြင်လိုက်ရတာပါဟာအတော်ပဲတရေကြီးကိုတွေ့ရနေအတော်ပဲအဲ့လိုပြောပြီးတောင်းကတရေကြီးနာကိုပြေးသွားလိုက်တယ်တရေကြီးဘိုးတရေကြီးလည်းနောက်ကနေခေါ်တန်းကြတော့လှည့်ကျင်လာခဲ့တယ်ကျုပ်ကိုခေါ်နေရလားဟုတ်ပါရဲ့ဗျဒါနဲ့ခင်ဗျားကျုပ်ကိုသိလို့လားသိတာပေါ့ဗျာကျုပ်တို့ရှာမှာတရေကြီးလောက်ချမ်းသာရည်သူမရှိတော့ဘူးလေဗျာတောင်းအပြောကြောင်းတရေကြီးကမန်တက်သွားခဲ့တယ်သိဟုတ်တာပေါ့ကွာကျုပ်ကဒီရွာမှာအချမ်းသာဆုံးပဲလေဒါနဲ့တရေခုလိုချမ်းသာလာအောင်ဘလို့များစူးစမ်းခဲ့ရလေဗျအဲ့ဒါကိုကျုပ်ကမှလို့ခင်ဗျားကိုပြောပြရမှာလေပြောပြပါတရေရေကျုပ်လေတရေကြီးလို့အရင်ချမ်းသာခြင်းလို့ပါကျုပ်မပြောနိုင်ချမ်းသာခြင်းကိုနီးကိုယ်နဲ့စူးစမ်းဖို့အဲ့လိုပြောပြီးလှည့်ထွက်ဖို့အလုပ်မှာတောင်းကစကားကောင်းကောင်းမပြောတဲ့တရေကြီးကိုဒေါသထွက်သွားခဲ့ပြီးတော့သူ့လက်သီးနဲ့ပြစ်ထိုးလိုက်တယ်တိစံမန်တက်နေတဲ့အဖိုးကြီးတောင်းလက်ချက်ကြောင့်တရေကြီးလည်းမြေပြင်ပေါ်လဲကျသွားခဲ့တယ်ဟမ်မင်းကဘာလုပ်လိုက်တာလဲကွထိုးလိုက်တာလေဗျာချမ်းသာအောင်ဘယ်လိုလုပ်ရမလဲဆိုတေချာပြောစမ်းအဖိုးကြီးမဟုတ်ရင်နောက်ထပ်လက်သီးလွင့်ပြန်လာမှာတရေကြီးကအမှန်ကန်လုံးမဲ့တောင်းကိုကြောက်သွားခဲ့တာဆိုတော့သူ့ရဲ့လှုပ်ဝက်ချက်ကိုပြောပြခဲ့တော့တယ်အဲ့ဒါကျုပ်ကစူးစမ်းလို့ချမ်းသာလာတာမဟုတ်ပါဘူးဟမ်အဲ့ဒါဆိုရင်ဘယ်လိုချမ်းသာလာလဲဒါကတလို့ကွကျုပ်တို့ရွာနဲ့အလံဝေးတဲ့မြိုင်တော်ဆိုတာသိတယ်မဟုတ်လားမြိုင်တော်ကျုပ်ကြားဘူးတယ်လို့ပဲအဲ့တော်ကဘာဖြစ်လို့လဲကျုံအဲ့ဒီတော်အမဲလိုက်ရင်ရောက်သွားခဲ့တာအဲ့နောက်တော့ရွှေနဲ့ပြည့်နေတဲ့ကိုအမတ်မထေတွေ့သွားခဲ့ပြီးခုလိုချမ်းသာလာခဲ့တာပဲဟမ်ဟုတ်လားအဲ့လိုဆိုချမ်းသာလာအောင်လို့ဘာမှတော့မကြိုးစားလိုက်ရဘူးပဲဗျအဲ့လိုပြောပြီးတောင်းလေသူ့အိမ်ကိုခတ်သွက်ပြန်သွားခဲ့တော့တယ်အိမ်ကိုပြန်ရောက်မှာတော့သူ့ခန်းထဲမှာရှိတဲ့အဝတ်ချင်းကိုမှွေနှောက်နေခဲ့တာပါအိမ်နောက်တော့လိုအပ်တဲ့ပစ္စည်းတွေကိုကျောပိုးရီထည့်လိုက်တယ်ကဲကျုပ်လည်းတတိဖြစ်ဖို့အတွက်မြိုင်တော်ကိုတွားရတာပေါ့အဲ့လိုနဲ့တောင်းလေကျောပိုးရီတလုံးကိုလွှဲပြီးတော့အိမ်ကနေထွက်လာခဲ့တော့တယ်အဲ့လိုနဲ့တထောင်မီးတထောင်ကြော်ဖက်လာခဲ့ပြီးနောက်မှာတော့မြိုင်တော်တွေကိုရောက်လာခဲ့တယ်ဟိုးတော်ကြီးကလည်းကြောချမ်းစရာကောင်းလိုက်တာ
မသိရင်လေတရေတကောင်ရဲ့အိမ်ကြီးလို့ပဲချမ်းစိတ်နေရပဲဒါနဲ့ဟိုတထေးကြီးပြောတဲ့ဂူးဆိုတာဘယ်နားမှရှိနေရပါလိမ့်အဲ့လိုနဲ့တောင်းလေးညိုင်တော်ထဲမှာပတ်ရှာနေကဂူကြီးတကူကိုတွေ့လိုက်ရတယ်ဟာဂူကဟိုနားမှာရှိနေရပဲဟိုတထေးကြီးပြောတဲ့စကားအမှန်ဟုတ်မဟုတ်ဆိုတာသိရတော့မှာအဲ့လိုပြောပြီးတောင်းလေးဂူရှိအောင်ရှောက်လာခဲ့လိုက်တယ်ဂူပေါင်းဝရှိရှောင်းမှာတော့တောင်းကဟိုးဂူကြီးရလေကွာထဲမှာမှောင်မင်းနေရပြီတော်သေးတာပေါ့ကျုပ်ဓမီလေးယူလာလို့အဲ့လိုနဲ့တောင်းလေးသူ့လက်လိတ်ဓမီကိုဖွင့်လိုက်ပြီးတော့ဂူသားကိုဝင်သွားခဲ့တော့တယ်ဂူကြီးတဲ့ရှောင်းမှာတော့တောင်းမျက်လုံးလေးကအယောင်တစ်ဖိတ်ဖိတ်နဲ့လက်သွားခဲ့တာပါဟမ်ကျုပ်ထျောင်ထင်မှဖြစ်နေရများလားကျုပ်မျက်လုံးကတော့ကျုပ်မယုံနိုင်တော့ဘူးအိုးများလိုက်တဲ့ရွှေတွေပါလားဒီလိုမှန်းသိရင်ကျုပ်ကြောပွေးနှလုံးလောက်ယူခဲ့ပါတယ်တောင်းလေရွှေပုံကြီးကိုကြည့်ပြီးတော့လောဘတက်နေခဲ့တော့တယ်ဘလိုပဲဖြစ်ဖြစ်ပါခုတော့ကြောပွေးတစ်လုံးစာပဲယူသွားပြီးတော့နောက်တော့မှပြန်လာယူတာပေါ့အဲ့လိုပြောပြီးတောင်းလေသူ့ကြောပွေးအိတ်အပြည့်ရွှေချောင်းတွေကိုထည့်လိုက်တယ်အမလီတော်တော်လေးတွေရွှေချောင်းတွေပါလားဒါပေမဲ့ကျုပ်ကြီးဝါချမ်းသာမယ်အရေးဆိုတော့အလေးခံနိုင်ပါတယ်အဲ့လိုနဲ့တောင်းလေကြောပွေးလွယ်ပြီးကိုမြင်ထွက်ဖို့လို့သူ့ရှိမှရက်နေရဲ့အဖွားကိုတယောက်ကိုမြင်လိုက်ရတယ်အမလီလမ်းလိုက်တာဖွားရဲ့ကျုပ်ကကြီးဝါချမ်းသာခြင်းလို့ပါအဲ့ဒါနဲ့တောင်းကအဖွားကိုကြည့်ပြီးတစ်ချက်တွေးလိုက်တယ်ဒီဖွားကပုံမှန်အတိုင်းဆိုပေမဲ့အသားရည်ကတော့လူနဲ့မတူမဟုတ်မှဒီရွှေတွေကိုစောင့်နေတဲ့ဥစ္စာစောင့်များလားအိုးအဲ့လိုဆိုအပြောမှလို့မဖြစ်ဘူးသူအဲ့လိုတွေးနေတော့မှအဖွားကကြီးဝါချမ်းသာခြင်းလို့ယူတာလက်ခံလို့ရပါတယ်ဒါပေမဲ့တခုတော့ရှိမောင်ရင်ကအကူညီလိုအပ်နေတဲ့သူတွေကိုကူညီပေးရမယ်တိတ်ရတာပေါ့ဗျာအဲ့ဒါများလွယ်လွယ်လေးဟုတ်ပြီလေမောင်ရင်စကားတီးတယ်ဆိုရင်တော့တွားလို့ရပါပြီအဲ့လိုပြောပြီးအဖွားကိုလေသူ့ရှိရနေပျောက်ွယ်သွားခဲ့တယ်အမလေးတရေပြိုးတရေအဲ့လိုနဲ့တောင်းလေကိုမြင်ဘက်ကိုထွက်ပြေးလာခဲ့တော့တယ်တောင်းလေရွှေပြည့်ထည့်ထားတဲ့ကျုံဝဲကိုထမ်းရင်းနဲ့ခီးနဲ့လာခဲ့တာရွာကိုပြန်ရောက်လာခဲ့တယ်ဘာလို့နဲ့ကျုပ်လေးရှောင်းကိုပြန်ရောက်လာပြီပဲအိမ်ကိုမြန်မြန်ပြန်ပြီးအမောဖြေရမယ်အဲ့ဒီအချိန်မှာပဲရွာဝင်နာကတစ်ပင်တပင်အောင်မှာတောင်စားတယောက်ကခွက်ကင်ပြီးတောင်စားနေခဲ့တယ်တနာကြပါခင်ဗျာတနာကြမှာကျုပ်မှကျွေးမွေးဆောင်းရှောင်းမဲ့သူတွေများနေလို့ပါကိုကိုကြီးမမကြီးတို့မှမကူညီပေးရင်ကျုပ်တို့ဘွားတွေဆုံးရပါတော့မယ်ခင်ဗျာတနာကြပါခင်ဗျတနာကြပါအဲ့လိုနေတောင်ကတောင်စားနာရောက်သွားချိန်မှာတော့တောင်စားကကိုကြီးကျုပ်ကိုတနာတော့အဖြစ်အကျွေလေးတော့ပေးခဲ့ပါလားကိုကြီးရေကျုပ်မှအကျွေမပါဘူးဗျအဲ့ဒါဆိုလေ9000နဲ့ဖြစ်ဖြစ်1000နဲ့ဖြစ်ဖြစ်ပေးခဲ့လို့ရပါတယ်ဗျာဟာဒီတောင်စားလူပါဝလို့တောင်းစားနေရလားဓမြတိုက်နေရလားပဲအဲ့လိုမဟုတ်ပါဘူးကိုကြီးရေကျုပ်မှမိမ3ယောက်နဲ့ကလေး12ယောက်ကိုကျွေးမွေဆောက်ရှောက်နေရတာမို့ပါဟာလူကသာတောင်းစားနေရယူထားတဲ့မိမ3ယောက်ဒီကြားတဲ့ကလေးကစိတ်ကြိုက်မွေးထားသည်မကျွေးနိုင်ရင်လည်းမိမမယူပါနဲ့လားတော်အဖြစ်မရှိတဲ့ကောင်ပဲအဲ့လိုနဲ့တောင်းလေအဲ့ဒီတောင်းစားကိုပြောဆိုပြီးတော့ထွက်လာခဲ့လိုက်တယ်ရွာလန်းတနေရာနာရောက်မှာတော့သူ့ရှိမှမတန်ဆွမ်းတဲ့လူတယောက်တောင်းစားနေအောင်မြင်လိုက်ပြန်တာပါလူလေးဦးလေးကိုထမိန်ဝိုးလေးကူညီပါအောင်နော်ကွယ်ဦးလေးဒီနေ့တနေ့ကုန်ထမိန်မစားရသေးလို့ပါဘယ်ကနေပေါ်လာတဲ့တောင်းစားနေမှမသိဘူးခါတိုင်းတို့ရမှာအဲ့လိုလူတွေမတွေ့မိပါဘူးလူကအကောင်းကြီးရှိနေအောင်တောင်းစားနေကြတယ်မကောင်းပါဘူးလူလေးရဲ့ဦးလေးလက်ကျိုးထားလို့ဘာမှလုပ်မရပဲခုလိုတောင်းစားနေရတာပါအိုးတော်မသိချင်ဘူးကိုယ့်အကိုဘလို့ဖြစ်ဖြစ်လုံးဝမကူညီပေးနိုင်ဘူးအဲ့လိုပြောပြီးတောင်းလေးအဲ့ဒီဦးလေးကြီးနာကနေထွက်လာခဲ့လိုက်တယ်လာနေငယ်လောက်ကြာပြီးနောက်မှာတော့တောင်းကနှစ်ထပ်တိုက်ကြီးကိုစောင့်လိုက်တယ်အဲ့ဒါနဲ့အဲ့ဒီအိမ်ကြီးကိုအိမ်မြင်ဘက်ကနေကြည့်ရင်သဘောကျနေခဲ့တာပါဝါမြို့ပေါ်ကတိုက်ဆောက်နေသူတွေတဲတော်သားပဲကျုပ်လိုချင်တဲ့အိမ်ပုံစံပါဇက်ကပြောလိုက်ရုံနဲ့တန့်ရတယ်အဲ့လိုနဲ့နှစ်ပတ်လောက်ကြာမှာတော့တောင်ကတဖြည်းဖြည်းနဲ့ချူချလာခဲ့တယ်အိမ်ခန်းထဲမှာသူ့ပတ်စံထက်လိုက်ကြီးကိုရေတွက်နေရင်ကရုတ်တရက်ချောင်းတာဆိုးလာခဲ့တာပါငါဘာတွေဖြစ်နေပါလဲနေလို့ထိုင်လို့လည်းမကောင်းပါလားပတ်စံနေရေနေရလို့မောသွားနေတူတယ်မဖြစ်သေးပါဘူးစေကန်သွားပြအောင်မအဲ့ဒါနေတောင်းလေရွာထဲမှာရှိတဲ့အကောင်းဆုံးစေကန်ကိုထွက်လာခဲ့လိုက်တယ်
စေကမ်းမှာရှိတဲ့ဂရင်မော်လှင်းနေရင်နဲ့ဆရာကျုပ်ဘာဖြစ်တာလဲကင်ဆာအဆင့်3ဗျာခုလုံးရသေးလားဆရာရပါတယ်လောလောဆယ်တော့အစားကိုပုံမှန်စားပြီးပုံမှန်အိပ်ရဝင်ပါโอเคကျုပ်သိပြီအဲ့လိုပြောပြီးတောင်းကစေကမ်းနေကနေပြန်ထွက်လာခဲ့လိုက်တယ်အိမ်ကိုပြန်ရောက်မှာတော့တောင်ကအိမ်ကန်းရှိမှထိုင်ရင်းနဲ့တွေးနေခဲ့ပြန်လားဒီတိုင်းဆိုကျုပ်စေးသေးချာကုမှရတော့မှာဒါပေမဲ့စေးစရာအောင်လေကျုပ်ရင်ကိုမခေါ်ချင်းမတော်လို့ကျုပ်ဆုံးမခင်ကျုပ်ပစ္စည်းတွေကိုလောဘတက်နေမှာအဲ့လိုဆိုလေနောက်ရိုးရိုးရှင်းရှင်းအိမ်လေးတစ်လုံးလောက်ထပ်ဆိုင်အောင်ပေါ့ပြီးရင်အဲ့ဒီအိမ်မှာစေးကုရမယ်ဒါဆိုကျုပ်ဟိုကိုကြီးထဲမှာရွှေတွေသွားပြန်ယူမှာပြီတောင်ကတော့တိမ်မဲ့ရေကိုတွေးမကြဘဲနဲ့ရှိသမျှစီးစိမ်နေနဲ့မရှောင်ရဲမတင်းတိမ်နိုင်ဖြစ်နေခဲ့တာပါအဲ့လိုနဲ့နောက်နေ့မနေ့ရောက်တော့တောင်လေးကြောဝိတ်တလုံးကိုလွှဲပြီးမြိုင်တော့ကိုခီးနှင်လာခဲ့တယ်မလီချောင်းကလေးတဲဆိုးပါလားရွှေတွေယူပြီးအိမ်ဆောက်ပြီးရဲ့အထိတောင့်ခံထားရမယ်အဲ့လိုနဲ့တောင်လေးရွှေများကြီးရှိနေတဲ့ကိုကြီးစီကိုပြန်ရောက်လာခဲ့တယ်ဝါရွှေတွေကရင်တိုင်းမှာနည်းနည်းလေးမှရော့မသွားဘူးအဲ့ဒါနဲ့တောင်လေးသူ့ကြုံဝိတ်ထဲမှာရွှေချောင်းတွေကိုစိတ်ကြိုက်ထင်းနေခဲ့တယ်အဲ့ဒီအချိန်မှာပဲဥစ္စာဆောင်အဖွားဟိုကသူ့ရှိမှပေါ်လာခဲ့တာပါမင်းမလို့ဒီကိုပြန်ရောက်လာတာလေတောင်လေးနောက်ကအတန်ကြောင်လန့်သွားခဲ့တယ်အော်အဖွားပါလားကျုပ်ကရွှေတွေထက်လာယူတာပါမင်းကစကားမတည်ဘူးငါပြောထားတဲ့အတိုင်းလူတွေကိုမကူညီခဲ့ဘူးမင်းဖို့ပဲမင်းကြည့်ခဲ့တာအဲ့ဒါကြောင့်မင်းကိုတက်ပြစ်မယ်ဗျာတက်တော့မတက်ပါနဲ့ဗျာကျုပ်နောက်တော့ကူညီပါမယ်ရှေ့တွေနောက်တွေမရတော့ခုချက်ချင်းမင်းသိရမှာအဲ့လိုပြောပြီးတောင်းကိုတက်ဖို့လုံးမှာတောင်းကသူ့ရဲ့ကျုံးမွေးကိုနှုတ်ချလိုက်ပြီးအဲ့ဒီကိုကြီးတိုင်းနဲ့ထွက်ပြေးလာခဲ့တော့တယ်အဲ့လိုနဲ့အိမ်ပြန်ရောက်မှာတော့တကိုးနှစ်ယောက်ကသူ့အိမ်မှာရှိတဲ့ပစ္စည်းတွေကိုအကုန်ခွင့်ယူဖို့လုံးနေကြတာကိုတွေ့လိုက်ရတယ်ဟမ်မင်းတို့ကဘာတူရဲ့လဲတကိုးတွေမဟုတ်လားကဲကြပါဦးဗျာကဲကြပါဦးအဲ့ဒါနဲ့တကိုးတစ်ယောက်ကအော်ဟီကိုကြီးတောင်းနေတဲ့တောင်းကိုထုရိုက်တော့တယ်တေးစမ်းကွာအော်ကျင်းတေးစမ်းတေးတကိုးရဲ့ကံကြကြောင့်တောင်းလဲအိမ်ပြင်ဘက်ကိုလွှင့်စင်သွားခဲ့တယ်အမလေးတေးပါပြီဗျာအိမ်နောက်တော့တကိုးနှစ်ယောက်ကသူ့အိမ်ကိုမပြီးခိုးသွားခဲ့ကြတယ်မလေးလေးကျုပ်ပစ္စည်းတွေကုန်ပါပြီဗျာကျုပ်မစားရမသုံးရပဲစုဆောင်းထားတဲ့ပစ္စည်းတွေကုန်ပါပြီအိမ်နောက်တော့တောင်းလေတတိကြီးဘွားကနေခြေကျိုးလက်ကျိုးဖြစ်လို့လမ်းဘေးတောင်းစားရတဲ့တနောင်းစားဘွားကိုရောက်သွားခဲ့တော့တယ်တနာကြပါခညာတနာကြပါကျုပ်ထွေးမစားရတာရက်တော်ကြပြီမို့ထမင်းမိုးလေးပေးတနာကြပါတနာကြပါခညာတနာကြပါအဲ့ဒီချိန်မှာပဲအရင်ကတနောင်းစားဖြစ်ခဲ့တဲ့အမျိုးသားနှစ်ယောက်ကသူ့နာကိုရောက်လာခဲ့တယ်ဟာဟဲ့အောင်ကြည်စမ်းမအောင်အရင်တော့သူ့ကိုယ်သူတထေးဆိုပြီးလူတိုင်းကိုမတူမတန်တယ်လို့ဆက်ဆံပြီးတို့ကိုလည်းတပြားတစ်ချက်မှမပေးဘဲနဲ့ပြောဆိုခဲ့တာလေဟုတ်ပါကွာခုသူ့ပုံစံကြည့်ရလေတို့တနောင်းစားဖြစ်တော့ငါတဲ့တောင်ပိုခက်ခဲနေတယ်လို့ပဲခြေကျိုးလက်ကျိုးနဲ့ဟုတ်ပါကွာဟုတ်ပါခုသူမြဲမယ်လို့ထင်နေရငွေရလေအကုန်ကုန်သွားတဲ့ပုံပဲလာပါတို့လည်းသွားဆက်ရှိရသွားကြရအောင်အဲ့လိုပြောပြီးတော့အဲ့ဒီမျိုးသားနှစ်ယောက်လေးတောင်းနာကနေထွက်သွားခဲ့တော့တယ်